这第二个问题的话的开会第二个问题没什么人来给你要约束了。给你要约束的情况下从一季的这班的嘛包括嘛对的对不对무나특공이라고ပြောလိုက်တယ်무나특공ထုတ်လုပ်မှုလုပ်ငန်းတွေပေါ့무나특공ထုတ်လုပ်မှုလုပ်ငန်းတွေမှာဆိုလို့ရှိရင်အရေးအကြီးဆုံးကတော့ကျွန်တော်ဘာရရှိရမလဲဆိုတော့ဒီ무나특공လုပ်ငန်းတွေက layer 단ကပထမနဲ့တွေ့တဲ့ပစ္စည်းတွေစိုင်းနေတဲ့ပထမနဲ့ပစ္စည်းတွေဖြစ်တဲ့အတွက်ကြောင့်လို့သူဒီသဘောအတန်တရာရရှိနိုင်မှာပေါ့ဘူတီနေပါတယ်အဲ့ပုံဘူတီနေအဲ့တော့စမှုထုတ်ကုန်လုပ်ငန်းတွေအတွက်ကစမှုထုတ်ကုန်လုပ်ငန်းတွေအတွက်ဆိုလို့ရှိရင်ကုန်ရမ်းတွေကုန်ကြော်တွေတည်ယူပို့ဆောင်ရေးအတွက်အဲ့တော့နေရာဒေသမလွေတေယုပူဆောင်ရည်သာအစဉ်ပြေခဲ့မယ်ဆိုရင်တော့ကုန်ရည်ကြီးကုန်ကြော်တွေအတွက်ဒီနေရာဟိုတေယုပူဆောင်ရည်သာကတော့ပူဆောင်သက်ရည်သာအစဉ်ပြေခဲ့မယ်ဆိုလို့ရှိရင်နေရာတွေကမျိုးတိဆောင်နေတာဖြစ်တယ်။ဟိုဒီမူလတကုန်လုပ်ငန်းတွေမှာကျွန်တော်တို့ကဘယ်ဘောမူတီနေရာဖြစ်တယ်လို့ပြောရဲဆိုတော့တန်ရသရရှိနေမှုပေါ့မူတီနေရာဖြစ်တယ်ပြောတန်ရသရဒီပေါ်ကျော်ရတဲ့နေရာမျိုးတွေမှာတိဆောင်လာတော့ပိုကောင်းတာပေါ့။နောက်ကစမှုလုပ်ငန်းတွေတည်နေရာတွေကိုရွေးချယ်တဲ့အခြေခံမှုရွေးချယ်တဲ့အခြေခံမှုကစားသုံးသူအတွက်အဓိကအရေးကြီးဆုံးကနောက်ဆုံး၃နဲ့နောက်ဆုံး၃နဲ့၃စီးရဲ့အနည်းဆုံးဖြစ်ကပါမယ်။နောက်ဆုံး၃နဲ့အသုံးစီးအနည်းဆုံးဖြစ်ကပါမယ်။ဒါကတော့ဒီစမှုလုပ်ငန်းတွေဒီနေရာရွေးချယ်တဲ့အခြေခံမျိုးပေါ့။အဲ့တော့နောက်ဆုံးစီးကိုခံမှန်းတဲ့အခါမှာလေကျွန်တော်တို့ကဒီကာလတုံရေလိုရေရှိပေါ့ကာလတုံကာလရှိဖြည့်စင်အဓိကအဖြစ်နောက်ဆုံးစီးဒီကိုခံမှန်းတဲ့အခါမှာကာလတုံနဲ့ကာလရှိမှာဖြည့်စင်စမ်းတာမှာဖြစ်တယ်။ဥပမာကာလတုံကတော့ဒီမှာစမှာစကုန်ကြမ်းနေစိတ်နေနေတာဖြစ်တဲ့အတွက်ကျွန်တော်နောက်ဆုံး၃စီးယူမှာဆိုလို့ရှိရင်ဥပမာပေါ့ထုတ်လုပ်မှုစီးဒီမှာဆိုလည်းဒီကုန်စီးရဲ့တံမိုးဒီကြားနေတာပေါ့ဒီအနေနဲ့ငယ်ငယ်ရှိမှာဖြစ်တယ်။သို့ပေမဲ့လည်းကာလရှိမှာဆိုလို့ရှိရင်ဒီကုန်ကြမ်းစိတ်တွေပို့ဆောင်လာစီးတွေပုံမှုပြီးတော့တက်လာမယ်ဆိုလို့ရှိရင်ဒီကြားတဲ့ကာလရှိမှာဒီကုန်စီးရဲ့စီးတွေကလည်းပုံမှုများပြတ်လာမှာဖြစ်တယ်ဒီလိုမျိုးလေးတွေပေါ့ဒီအခြေခံမူအရပြောမယ်ဆိုရင်စမှုလုပ်ငန်းတွေအတွင်းအားစုတွေကများသောအဖြစ်စမှုလုပ်ငန်းတွေအတွင်းအားစုတွေကဘာဖြစ်လဲဆိုတော့တည်ယူစိတ်များတယ်တည်ယူစိတ်များတယ်ကုန်ကြမ်းတွေကုန်ကြော်တွေတည်ယူစိတ်များတယ်အဲ့တော့အတွင်းအားစုတွေအတွင်းအားစုဆိုတာ sorry ကုန်ကြမ်းတွေဆိုတော့တည်ယူစိတ်များပြီးတော့ကုန်ကြော်တွေဆိုတော့ဘာဖြစ်လဲဆိုတော့တည်ယူစိတ်နည်းတာဖြစ်တယ်ဒီ၎င်းစမှုလုပ်ငန်းတွေမှာဆိုရင်အတွင်းအားစုတွေတရားသူတွေအဓိကရှိရဲ့ဇနိဒေတာတွေမှာကျွန်တော်ကတိဆောက်များသောအဖြစ်တိဆောက်ရတာဖြစ်တယ်။တရားသူတို့ပြောလာမယ်ဆိုရင်ကျွန်တော်အပိုင်းနဲ့ပိုင်းပေါ့လေ။မူလတရားသူရှိမယ်၊ဂျာလုံးတရားသူရှိမယ်ပေါ့လေ။အဲဂျာလုံးတရားသူပေါ့လေ၊ဂျာလုံးကုန်စီလို့ပေါ့လေ၊ကုန်ကြမ်းတွေပေါ့ပထမပိုင်းလေး။အဲမူလတရားသူတို့ပေါ့လေ၊မြေယာတွေ၊တဝါတွေ၊အရင်းတွေတွေဒါတွေဒီနှစ်ပိုင်းပေါ့မှာပေါ့။တကယ်လို့များဒီကုန်ကြမ်းစည်းတွေတည်ယူပို့ဆောင်ကုန်ကြမ်းတွေကိုတည်ယူပို့ဆောင်တဲ့ဈေးကြီးမားတယ်ဆိုလို့ရှိရင်ဒီစမှုကုန်ကြမ်းတည်ယူပို့ဆောင်တဲ့ဈေးကြီးမားတဲ့စမှုလုပ်ငန်းတွေကဘာကြီးလဲဆိုတော့တခြားဆက်ပြီးတခုတည်းဆင်းသက်ပြီးရစ်စစ်တာထုတ်လုပ်ခြင်းနဲ့အတတင်းထုတ်မှုလုပ်ငန်းတွေပေါ်မှာဖြစ်တယ်ဒီခါရင်ကြတော့လေတေသိကြီးမားတဲ့ပညာသူကဘာလဲဆိုတော့အဓိကအဖြစ်တော့အဖြစ်တယ်ကျွန်တော်လောအားဒီမြေယာရီလုံမူလပညာသူဖြစ်တယ်လောအားဒီမြေယာရီလောအားဒီအရင်းကမှာသုံးပြတဲ့မှာလောအားဒီအဓိကအကြောင်းဖြစ်တယ်ဒီခါရင်မှာလေတေသိကြီးမားတဲ့ပညာသူကဘာဖြစ်တယ်လဲဆိုတော့လောအားပါအဲ့တော့တည်တဲ့လောကဒီစမှုလုပ်ငန်းတွေအတွက်စမှုလုပ်ငန်းတွေအတွက်လိုအပ်တဲ့လိုအပ်တဲ့လောအမျိုးသားနေရာတွေမှာကျွန်တော်ကဘာကိုတိဆောက်ရလဲဆိုတော့စမှုလုပ်ငန်းတွေကိုတိဆောက်ရတာဖြစ်တယ်။ပြန်ပြောပါမယ်။တည်တဲ့လောအလိုအပ်တဲ့စမှုလုပ်ငန်းတွေအတွက်ဆိုလို့ရှိရင်ဒီလိုအပ်တဲ့လုပ်ငန်းအမျိုးသားလောအမျိုးသားရရှိတဲ့နေရာမှာစမှုလုပ်ငန်းတွေကိုတိဆောက်တာဖြစ်တယ်။ဆိုလိုတာကဥပမာဆိုပါမလောကလုပ်ငန်းတက်ဆင်မှုလုပ်ငန်းမှာဆိုလို့ရှိရင်အဓိကအဖြစ်ဘာကိုလိုအပ်တာလဲဆိုတော့ကျွမ်းကျင်လုပ်သားတွေလိုအပ်တာဖြစ်တယ်။အဲ့တော့အဲ့ဒီကျွမ်းကျင်လုပ်သားတွေများသောအားဖြင့်တရှိတဲ့ဒေသမျိုးတွေမှာကျွန်တော်ကဒီလိုစိတ်ဝင်လုပ်ငန်းတွေကိုတိဆောက်မယ်ဆိုလို့ရှိရင်ပုံမို့အောက်မြင်မှာဖြစ်တဲ့ပုံမို့ကောင်းလို့ပါဆို။ဒီမနိုင်ငံမှာဆိုရင်ဒီရုံးတဲ့လုပ်ငန်းတွေကိုလုပ်တာကဘယ်နေရာတွေမှာများသောဖြစ်ရှိတယ်ဆိုတော့ပကံညာဦးမုံရွာကြောက်တာကြီးွာတွေမှာများသောအားဖြင့်တရှိတာဖြစ်တယ်။အဲ့တော့ကိုယ့်ရဲ့လုပ်ငန်းတွေကိုလုံးဆောင်လေဆိုလို့ရှိရင်အမရဘူဝါနဲ့အင်္ဂလိပ်ဒီဇိုင်းတွေမှာဆိုလို့ရှိရင်ကျွန်တော်စုစည်းတရှိနေတာတွေ့တယ်။အဲ့လိုဒီဇိုင်းတွေမှာတော်ရုပ်လုံးဆောင်ခြင်းအားဖြင့်အဲ့လိုဒီဇိုင်းတွေမှာလုံသားတွေကစုစည်းတရှိနေကြတယ်။သူလိုအပ်တဲ့လုံသားတွေပေါ့။လုံသားမျိုးစားတွေကိုသူတို့ကအဲ့ဒီနေရာတွေမှာနေထိုင်တာဖြစ်တဲ့အတွက်လိုအပ်တဲ့လုံသားမျိုးစားတွေကိုရရှိနိုင်မှာဖြစ်တယ်။ကုန်ကြောထုတ်ကုန်တွေကများသောအားဖြင့်တည်ယူစိတ်ကြီးမားတဲ့လုပ်ငန်းတွေဖြစ်တယ်။အဲ့တော့ဈေးကွက်နဲ့ပြန်မှာကျွန်တော်ကရှားမယ်တော့နီးရမှာသူကဈေးကွက်နဲ့နီးရမှာတည်ရှိပါတယ်။ဥပမာကုန်ကြောထုတ်ကုန်လုပ်ငန်းတွေမှာတည်ယူစိတ်ကြီးမားတဲ့လုပ်ငန်းတွေဖြစ်တာတို့ကြောင့်လို့ဈေးကွက်နဲ့နီးရမှာတည်ရှိနေပါတယ်။ဥပမာဆိုပါစို့ပြည်ပေါ်ကလုပ်ငန်းတွေစားသောက်ကုန်လုပ်ငန်းတွေစားသောက်ရေးလုပ်ငန်းတွေပေါ့သူဒီတည်ယူစိတ်ကြီးမားတာဖြစ်တဲ့တို့ကြောင့်လို့ဈေးကွက်နဲ့အနီးဆုံးနေရာမှာသူဒီတည်ဆောက်လို့ရှိပါတယ်။
ခွင်းမှာပြောပြောမယ်ဆိုရင်တွင်းအားစုနဲ့ဂုံထွက်တွင်းအားစုနဲ့ဂုံထွက်အမျိုးမျိုးလိုအပ်တာဖြစ်ပြီးတော့ဒီအရာတွေကိုတရားစုနဲ့ဂုံထွက်တွေကိုအသေးပို့ဆောင်တဲ့စီကွဲပြားနေတဲ့လုပ်ငန်းတွေအတွက်ဆိုလို့ရှိရင်ကျွန်တော်ကဒီနေရာအရွေးချယ်ပို့ရတယ်စင်စာကလစ်စနာပဲချက်ချက်ပေါ့အဲ့တော့တေပို့ဆောင်ရမယ့်ဇေယျတွေတခြားတရားစုဇေယျတွေရဲ့ရေရှည်ပြောင်းလဲမှုကိုပါစဉ်းစားမယ်ဆိုလို့ရှိရင်သမုဒ္ဒမတိညာရွေးချယ်မှုကအလုံးခက်ခဲတဲ့အခြေအနေတွေဖြစ်ပေါ်လာမှာပေါ့လေအလုံးခက်ခဲတဲ့ရှုပ်ထွေးတဲ့အခြေအနေတွေဖြစ်ပေါ်လာမယ်အဲ့တော့အရေးပါတဲ့တွင်ရသူအဲ့တော့ဒီသမုဒ္ဒမလေးကိုလုပ်တဲ့အခါမှာအဓိကအရေးပါတဲ့တွင်ရသူကတော့ဘာလဲဆိုတော့နှက်စစ်တားရရှိနိုင်မှုပေါ့အဲ့တော့နှက်စစ်တားရရှိနိုင်မှုဒီလုပ်ငန်းတိညာကိုလည်းကျွန်တော်ကအဆုံးပြတ်ပြနေတဲ့အထက်မှာပါတယ်အဲ့တော့သမုဒ္ဒမညာကိုရွေးချယ်တော့မယ်ဆိုလို့ရှိရင်ကျွန်တော်ကရေရှည်ကျူးတဲ့အောင်မှုကိုစဉ်းစားမှာဖြစ်တယ်အဲ့ရေရှည်ကျူးတရားမှုကိုပြောမယ်ဆိုရင်အထောက်အကူဖြစ်စေတဲ့အကျိုးတရားမှုရှိမယ်ဆောက်ရုပ်စေတဲ့အကျိုးတရားမှုရှိမယ်အကျိုးတရားမှုဆိုရင်လည်းရေရှည်ကျူးတရားမှုဆိုရင်ကျွန်တော်တို့စဉ်းစားတာဖြစ်တယ်အထောက်အကူဖြစ်စေတဲ့အကျိုးတရားမှုလည်းရှိမယ်ဆောက်ရုပ်စေတဲ့အကျိုးတရားမှုလည်းရှိမှာပေါ့ဒီနှစ်ခုလုံးကိုကျွန်တော်စဉ်းစားတာဖြစ်တယ်ဒီရေဒီရေဒီရေအဲ့ဒါအထောက်အကူဖြစ်စေတဲ့အကျိုးတရားမှုအထောက်အကူဖြစ်စေတဲ့အကျိုးတရားမှုကတော့များသောဖြစ်ပါဖြစ်တာလေဆိုတော့တေယူပူဆောင်ရေးလုပ်ငန်းတွေများပြားတဲ့များပြားတာပေါ့လေအဲ့တော့တိုးတက်ဖွံ့ဖြိုးမှုအနေနဲ့ပြောမယ်ဆိုရင်အခြားသမုဒ္ဒလုပ်ငန်းတွေကိုလည်းဒီတိုးဟွာထွန်ကားအခြားသမုဒ္ဒလုပ်ငန်းတွေကဖြစ်လာမယ်ဆိုတော့ထွန်ကားလာမယ်ထွန်ကားလာအောင်ဆက်ဆောင်လာတယ်ပေါ့တိုးတက်ဖွံ့ဖြိုးမှုအနေနဲ့ဆိုရင်အခြားသမုဒ္ဒလုပ်ငန်းတွေကိုတည်ပို့ဆောင်ရေးလုပ်ငန်းတွေများပြားလာတဲ့အခါမှာအခြားသမုဒ္ဒလုပ်ငန်းတွေကိုလည်းထွန်ကားလာအောင်ဆက်ဆောင်လာနိုင်မယ်အဲ့ဒီကမှရှိတဲ့နောက်တစ်ချက်အဲ့ဒီကမှရှိတဲ့စီးပွားရေးလုပ်ဆောင်ချက်တွေကိုလည်းကျွန်တော်ပို့ပြီးတော့တိုးချဲ့ပြီးတော့တိုးချဲ့ပြီးတော့ကျွန်တော်ကလုပ်ဆောင်နိုင်မှာဖြစ်တယ်ဒီတိုးချဲ့မှုဖြစ်စဉ်မှာဆိုလို့ရှိရင်ဆောက်ရုပ်စီတဲ့အကျိုးသက်ရောက်မှုလည်းရှိမယ်။ဆောက်ရုပ်စီတဲ့အကျိုးသက်ရောက်မှုကတော့အဲစသဖြင့်ပေါ့လူငယ်ကျူတက်တဲ့မြို့ပြအိမ်ရာပြဿနာတွေပေါ်ပေါက်လာမယ်။ပေါင်းနေမြန်ပစ္စည်းမှုပြဿနာတွေပေါ်ပေါက်လာမယ်။လူငယ်ရေးပြဿနာတွေ၊ရေရင်းပြဿနာတွေဒါတွေပေါ်ပေါက်လာတာရှိတယ်ပေါ့။ဒေသတစ်ခုရဲ့စက္ကူလုပ်ငန်းတွေတိုးတက်လာတာကစက္ကူကရာရဲ့စက္ကူလုပ်ငန်းတွေတိုးတက်လာတာကအခြားဒေသတစ်ခုရဲ့အင်အားစုတွေကိုဆွဲယူပြီးတော့အတုံးချမှုတွေကျွန်တော်ပြစ်တာပြည့်တဲ့အတွက်ကြောင့်ဒေသတွေတစ်ခုနဲ့တစ်ခုကြားမှာဖွံ့ဖြိုးမှုတွေကတတ်မညီတဲ့အခြေအနေတွေဖြစ်ပေါ်လာနိုင်ပါလေ။ဒါကြောင့်စက္ကူနေရာတွေကိုရွေးချယ်ခြင်းရဲ့ရည်ရှိကျူးသက်မှုတွေကတော့ဘာဖြစ်လာမလဲဆိုတော့ရည်ရှိကျူးသက်မှုတွေကတော့သဘောတန်ဆရာဖွံ့ဖြိုးမှုတွေနောက်တစ်ခုကလူကြီးကျူးသက်မှုတွေတည်ယူပို့ဆောင်ရေးဖွံ့ဖြိုးမှုတွေကိုထိုင်ချက်ညီညီဖွံ့ဖြိုးတိုးတက်ဖို့အတွက်ဒေသဆိုင်ရာစီမံကိန်းတွေကျွန်တော်ကရေးဆွဲပြီးတော့မှအကောင့်တွေပေါ်ဆောင်ရအောင်ဖြစ်ပါမယ်။အဲ့တော့အဓိကအပြည့်စုံမှုနေရာရွေးချယ်ရမယ်အဓိကစဉ်းစားရမယ်အချက်အဓိကစဉ်းစားမယ်အချက်တွေကတော့ကုန်ကျန်းတွေနောက်လာဆောင်ရည်တွေလုပ်အားတွေစတဲ့ဒီကုန်ကျန်းတွေနောက်လာဆောင်ရည်လုပ်အားတွေကျွန်တော်ကသွင်းရသေးတယ်ပေါ့လေသွင်းရသေးလို့ပေါ့မယ်တနည်းတော့အပြည့်ဥမာပေါ့သွင်းရသေးပေါ့မူလသွင်းရသေးဂျာလုံးသွင်းရသေးတယ်ပေါ့အဲ့ဒါတွေရရှိနိုင်မှုပေါ့မူပြီးတော့စဉ်းစားမယ်နောက်တစ်ခုကဈေးကွက်ရရှိနိုင်မှုအနေထားပေါ့ကိုထိုးလိုက်တဲ့ကုန်စီကိုဈေးကွက်ထဲမှာဖြန့်ပြီးဖို့အတွက်အဲအနေထားပေါ့ဈေးကွက်အနေထားဈေးကွက်ကကိုထိုးလိုက်ကုန်စီကိုဘယ်လိုအသုံးပြုပါလဲအသုံးပြုရတဲ့နေရာလားများလားနောက်တစ်ချက်ကတည်ယူပို့ဆောင်ရေးဈေးကြီးပေါ့တည်ယူပို့ဆောင်ရေးဈေးကြီးများပြားနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ထုတ်ကုန်ရင်ကုန်ကြသေးကပုံပုံများပြားသွားမှာဖြစ်တယ်။နောက်တစ်ဆုံးတစ်ချက်ကတော့ဒေသတွေအကြားဖွံ့ဖြိုးမှုပန်းညီမှုကိုလည်းကျွန်တော်ကစဉ်းစားဖြစ်နေစဉ်းစားမှာဖြစ်ပါတယ်။ဒါကဒီစက္ကူနေရာရွေးချယ်ခြင်းရဲ့အဓိကစဉ်းစားမယ့်အချက်လေးချက်ပါ။နော်။ဒါဆိုရင်ကျွန်တော်တို့ကိုဖြတ်သွားအောင်။အဲ့နံပါတ်1ပုံနေလေကစက္ကူလုပ်ငန်းအမျိုးအစားခွဲခြားပုံတွေကျွန်တော်ကပြောမယ်ဆိုလို့ရှိရင်စီးပွားရေးဖွံ့ဖြိုးမှုရှိတဲ့နိုင်ငံတွေမှာဆိုရင်စက္ကူထွန်းကားမှုကျွန်တော်တို့ကအလုံးလိုအပ်တာဖြစ်တယ်။အဲ့တော့စက္ကူလုပ်ငန်းတွေကဘယ်ဟာလုပ်ငန်းတွေဖြစ်တနည်းတော့ဒီကုန်လုဆောင်ရည်ပုံပုံမြင်မာလားမြင်မာတယ်မှာကြောင့်လည်းဖြစ်ပါလေ။အဲ့တော့ဒီစက္ကူလုပ်ငန်းတွေတိုးတက်လာဖို့ဆိုလို့ရှိရင်ဈေးနှုန်းလှချမှုများတယ်ဈေးနှုန်းလှချမှုများတယ်ဘယ်ဟာထွက်ကုန်စီတွေပေါ့ဘယ်ဟာထွက်ကုန်စီတွေပေါ်မှာပြီးကုန်မှုနည်းပါလာပြီးတော့ဗန်ကြီးတိုးတက်ဖွံ့ဖြိုးမှုရဲ့အခြေအနေကိုဖြစ်ပေါ်လာစီမယ်။အဲ့တော့ဘယ်ဟာထွက်ကုန်စီတွေကကျွန်တော်တို့ကဈေးနှုန်းလှချမှုအများပြားပဲဥပမာဆိုပါလို့ဥပမာတစ်ခါလေရရှိတချို့ဥပမာဘယ်ဟာထွက်ကုန်စီတွေဖြစ်တဲ့မာကျွန်တော်စကားလုံးပေးဥစားဖြစ်ပေါ့လေဒီရရဲ့သူရဲ့ဈေးနှုန်းလှောင်မှုဘာမှပဲသိသူတွေတက်သွားတဲ့ချိန်ရှိမယ်ကြာသွားတဲ့ချိန်ရှိတယ်ပေါ့ဈေးနှုန်းလှောင်မှုများတယ်ပေါ့အဲလိုကုန်စီတွေမှာပြီးကုန်မှုနေပါလာမယ်အဲ့တော့ဘာကြီးတိုးတက်မှုကိုလည်းပိုပြီးဖြစ်စေတာပဲနောက်တစ်ခုကပြည်တွင်းဖူလုံမှုဖြစ်တဲ့အပြင်သမုဒ္ဒလုံငန်းတွေတိုးတက်လာခဲ့တယ်ဆိုလို့ရှိရင်ပြည်တွင်းဖူလုံမှုဖြစ်တဲ့အပြင်နိုင်ငံသားငွေတွေပါရှာဖွေလာနိုင်တယ်ပေါ့နောက်တစ်ခုအခြားဒီဝိုင်းလုပ်ငန်းတွေတိုးတက်ဖွံ့ဖြိုးမှုတော့လေသူကအထောက်အကဖြစ်စေမယ်တဲ့ပုံပုံပြီးမိမိရာကျွမ်းကျင်တဲ့လုပ်သားတွေကိုရရှိလာတာဖြစ်တဲ့အတွက်အခြားဒီဝိုင်းလုပ်ငန်းတွေအတွက်တိုးတက်ဖွံ့ဖြိုးမှုကိုလည်းထောက်ပံ့ဖြစ်စေမယ်။နောက်တစ်ခုကအလုပ်ကံတွေကိုပုံပုံရရှိလာစေပြီးတော့ဝင်ငွေတိုးစေတဲ့အကျိုးသက်ရောက်မှုတွေလည်းတည်ပေါ်စေမှာဖြစ်ပါတယ်။ဒါကြောင့်လို့စီးပွားရေးအဆောက်အအုံတစ်ခုလုံးအနေနဲ့ပြောမယ်ဆိုလို့ရှိရင်စီးပွားရေးအဆောက်အအုံကလင်းမြန်စွာတိုးတက်လာမှာဖြစ်တယ်။
ဒါလည်းတော့စက်မှုကဏ္ဍလုံးကဏ္ဍ၄ကိုစက်မှုလုံးကဏ္ဍလုံးလမ်း၄ကိုကျွန်တော်ကအပိုင်းတစ်ပိုင်းခွဲချမယ်နံပါတ်၁ကစင်တက်ပြုတည်တဲ့လုပ်ငန်းရဲ့နံပါတ်၂ကကုန်ကျော်ထုတ်လုပ်ငန်းဒါဆိုစင်တက်ပြုတည်တဲ့လုပ်ငန်းစီပါပြောတာပဲစင်တက်ပြုတည်တဲ့လုပ်ငန်းတတိယပြည်ဒုတိယစင်ကဏ္ဍမှာပါဝင်တဲ့စင်တက်ပြုတည်တဲ့လုပ်ငန်းစီထုတ်ကုန်တစ်မျိုးထုတ်ကုန်တစ်မျိုးကိုအခြားထုတ်ကုန်တစ်မျိုးအတွင်းတို့ပြောင်းလဲတဲ့လုပ်ငန်းတွေကိုစက်ကြောင်းတဲ့စင်တက်ပြုတည်တဲ့လုပ်ငန်းတွေကိုကျွန်တော်ကဘယ်လိုခေါ်လဲဆိုတော့ကြောင်းတဲ့လုပ်ငန်းတွေကိုစင်တက်ပြုတည်တဲ့လုပ်ငန်းလို့ခေါ်ပါဥပမာဆိုပါဆိုကုန်ကျန်းကနေကုန်ကျော်ထွက်ကိုစင်တက်ပြုတည်တဲ့လုပ်ငန်းမျိုးတွေပေါ့လေအများအပြားကုန်ကျန်းတမျိုးလေးကိုဒါအသုံးပြုပြီးတော့တမန်စင်တက်ပြုတည်တဲ့လုပ်ငန်းတွေပါဆိုလို့ရှိရင်အများပြည်ဘာလို့လဲအသုံးပြုလဲဆိုတော့ကုန်ကျန်းတမျိုးလေးကိုအသုံးပြုရဲဟုတ်ပြီဒါဆိုရင်တမန်စင်တက်ပြုတည်တဲ့လုပ်ငန်းလေးကိုကြည့်အောင်ဆန်ဆက်တွေတစ်ဆက်တွေဝါကြီးဆက်တွေစီဆက်တွေပေါ့ပြီးကုန်ကျော်ထွက်လုပ်ငန်းကုန်ကျော်ပစ္စည်းအသုံးပြုမှုကိုမူတည်ပြီးတော့ဝယ်ပြားခြားတဲ့ပစ္စည်းတွေမှာဆိုလို့ရှင်ထုတ်ကုန်တွေဒီထုတ်ကုန်တွေအတွက်တော်လုံးဒီလုပ်ငန်းတွေကိုခဏချက်ပါဦး။ဟုတ်ပြီ။အဲ့တော့ကုန်ကျော်ထုတ်လုပ်ငန်းကုန်ကျော်ထုတ်လုပ်ငန်းဆိုပါပဲ။ကုန်ကျန်းပစ္စည်းအမျိုးမျိုးကိုအသုံးပြုပြီးတော့မှာဝယ်ပြားခြားတဲ့ကုန်ကျန်းပစ္စည်းမျိုးမျိုးကိုသုံးမယ်။ဝယ်ပြားခြားတဲ့ပစ္စည်းတွေထုတ်ကုန်တွေကိုထုတ်လုပ်တဲ့လုပ်ငန်းဖြစ်ပါလေ။ဒါကကုန်ကျော်ထုတ်လုပ်ငန်း။ရသောဒီကုန်ကျော်ထုတ်လုပ်ငန်းဥပမာတွေကအထည်လေးလုပ်ငန်းတွေစက်ကူလုပ်ငန်းတွေပြီးတဲ့လေလုပ်ငန်းတွေညီရောသားလုပ်ငန်းတွေဘော်ဒကားထုတ်လုပ်ငန်းတွေပေါ့။အဲ့ကုလနီကိမတိုင်ငင်းမြန်မာနိုင်ငံမှာဆိုလို့ရှိရင်တရှိနေတဲ့စက်မှုလုပ်မှုလုပ်ငန်းများစုကအယူခံသဘာဝရှိတာဖြစ်ကြတယ်ဖြစ်တဲ့အတွက်ကြောင့်လို့သူတို့ကိုစင်တက်ပြည်နယ်လုပ်ငန်းတွေနဲ့ကျွန်တော်ကဒေတာတွေရတယ်အဲ့တော့စင်တက်ပြည်နယ်လုပ်ငန်းတွေကိုတော်တဲ့လုပ်ငန်းတွေကိုအုပ်စုဖွဲ့ချပြီးဒေတာမယ်ဆိုလို့ရှိရင်ကျွန်တော်ကအင်္ဂလိပ်စက်မှုလုပ်ငန်းရဲ့စက်ရုံဆိုပြီးတော့အပိုင်းတစ်ပိုင်းကျွန်တော်ဖွဲ့ချပြီးဒေတာလေးရမှာဖြစ်တယ်အဲ့ဒီစာမျက်နှာမှာမှတ်စရာကအဓိကတော့ဒီစင်တက်ပြည်နယ်လုပ်ငန်းတွေဟိုကုန်ကျော်ထုတ်လုပ်ငန်းတွေကိုအုပ်စုဖွဲ့ချလိုက်တဲ့အခါမှာအင်္ဂလိပ်စက်မှုလုပ်ငန်းတွေဆိုပြီးတော့စက်ရုံဆိုပြီးတော့အပိုင်းတစ်ပိုင်းတွေ့ရမှာဖြစ်တယ်။အင်္ဂလိပ်စက်မှုလုပ်ငန်းအင်္ဂလိပ်စက်မှုလုပ်ငန်းဆိုတာပါလေဒါလေးက definition လေးပါပဲ။လူသားတွေအိမ်မှာလုပ်တိုင်းနေအိမ်မှာလုပ်တိုင်းနေတဲ့စက်မှုလုပ်ငန်းတွေဖြစ်တယ်။ဥပမာအပြင်ပြောမယ်ဆိုရင်ရကန်းသမားရဲ့အိမ်မှာလက်ရကန်းနေတဲ့မလုပ်ပါနဲ့အထည်ရက်လုပ်ခြင်းလုပ်ငန်းတွေလုပ်တာပေါ့။အကွန်လိကတိုင်းကမှာမဆမှုလုပ်မှုလုပ်ငန်းတွေရဲ့အဓိကဆမှုလုပ်ငန်းတွေပါဆိုလို့ရှိရင်တဲ့အခြားလုပ်ငန်းအုပ်စုခွဲခြားပုံတွေရှိမယ်အဓိကဆမှုလုပ်မှုလုပ်ငန်းတွေဖြစ်တယ်ပြန်ပြောပါမယ်ကိုလိုနီကတိုင်းကမြန်မာနိုင်ငံရဲ့ဆမှုလုပ်ငန်းတွေကဆိုလို့ရှိရင်မြန်မာနိုင်ငံဒီအဓိကဆမှုလုပ်ငန်းတွေရာဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့အိမ်တွေဆမှုလုပ်ငန်းတွေဖြစ်ပါတယ်တခြားလုပ်ငန်းအုပ်စုခွဲခြားပုံတစ်ခုကိုဖြတ်ကြည့်မယ်ဆိုလို့ရှိရင်နံပါတ်1အသေးစားဆမှုလုပ်ငန်းရဲ့နံပါတ်2အကြီးစားဆမှုလုပ်ငန်းဆိုပြီးတွေ့ရမယ်နောက်တစ်ခုကဥပမာလေးစားဆမှုလုပ်ငန်းရဲ့အပေါ်စားဆမှုလုပ်ငန်းဆိုကျွန်တော်ခွဲခြားပြီးတွေ့ရမှာဖြစ်တယ်ရာဇိပမာဥဒုနံပါတ်1ကိုကြည့်ရအောင်အသေးစားစက်မှုလုပ်ငန်းအလုသမားနိုင်ငံတွေကငားရံအသုံးပြုပြီးတော့စက်ကြီးရအသုံးပြုမှုနည်းပါးတဲ့လုပ်ငန်းတွေကိုအလုသမားနိုင်ငံတွေကအသုံးပြုရဲပြီးတော့စက်ကြီးရနဲ့အနိုင်ငံတွေအသုံးပြုလုပ်ငန်းတွေကိုကျွန်တော်တို့ကအသေးစားစက်မှုလုပ်ငန်းတွေလို့ခေါ်မယ်ဥပမာအဖြစ်ပြောမယ်ဆိုရင်ဆန်ဆက်တို့တစ်ဆက်တို့ဘစ်ကိုဆက်တို့ခေါက်ဆက်တို့အဲဒီလိုလုပ်ငန်းတွေပေါ့လေဒါတွေကဥပမာကေမိုဥပမာထုတ်လုပ်တဲ့ဆက်တို့ဆက်ဆက်တို့ပေါ့လုပ်ငန်းပေါ့ကေမိုတို့လုပ်ငန်းတို့ဒါတွေကအသေးစားစက်မှုလုပ်ငန်းတွေဖြစ်မယ်အကြီးစားဆုံးလုပ်ငန်းအကြီးစားဆုံးလုပ်ငန်းတွေမှာဆိုလို့ရှိရင်အလုပ်သမားများစွာလိုအပ်တဲ့အရင်းအနှီးဖြစ်တဲ့စက်ပစ္စည်းကိရိယာတွေအများစွာအသုံးပြုရတဲ့လုပ်ငန်းကြီးတစ်ခုဖြစ်တယ်။ဒါကိုကျွန်တော်တို့ကအကြီးစားဆုံးလုပ်ငန်းလို့ခေါ်မယ်။အကြီးစားဆုံးလုပ်ငန်းတွေမှာဘာတွေပါဝင်လဲဆိုတော့အထည်လေးစက်ရုံတွေပါဝင်မယ်၊ဂျင်းနဲ့ချက်စက်ရုံတွေ၊တန်နဲ့တပီးစက်ရုံတွေ၊မော်တော်ကားလုပ်ငန်းတွေ၊တင်မတီဆောင်ရည်လုပ်ငန်းတွေပေါ့။ရာသောအတွက်အကြီးစားဆုံးလုပ်ငန်းလို့ပြောလာပြီဆိုရင်တော့ဒီကော်လီပေါ့ဂျင်းနဲ့ချက်စက်ရုံတွေ၊တန်နဲ့တပီးစက်ရုံတွေ၊မော်တော်ကားလုပ်ငန်းတွေ၊တင်မတီဆောင်ရည်လုပ်ငန်းတွေဒါတွေကအကြီးစားဆုံးလုပ်ငန်းတွေပဲဖြစ်ပါလိမ့်မယ်။ကုန်စည်အများစုကိုတဲ့အသေးစားစက်မှုလုပ်ငန်းမှလည်းထုတ်လုပ်သလိုအကြီးစားစက်မှုလုပ်ငန်းမှလည်းထုတ်လုပ်တယ်။သူ့ပြင်မဲ့လည်းခုနကပြောလိုက်တဲ့မော်တော်ကားတွေ၊တင်မတီဆောင်ရည်တွေ၊တန်လက်တပီလုပ်ငန်းတွေကတော့ဤပညာအခြေအနေကြောင့်ကျွန်တော်တို့ကဘယ်မှာပဲလုပ်ကိုင်နေရတော့အကြီးစားစက်မှုလုပ်ငန်းတွေဖြစ်ပဲဖွဲ့စည်းတည်ဆောက်ပြီးတော့လုပ်ကိုင်နေရရှိပါတယ်။နောက်တစ်ခုကတခြားလုပ်ငန်းအုပ်စုခွဲခြားပုံပေါ့နောက်တစ်မျိုးတခြားလုပ်ငန်းအုပ်စုခွဲခြားပုံနောက်တစ်မျိုးကအလေးစားစက်မှုလုပ်ငန်းရဲ့အပေါ်စားစက်မှုလုပ်ငန်းတွေကိုကျွန်တော်ဖွဲ့ခြားလို့ပြတာပြရတယ်။အလေးစားစက်မှုလုပ်ငန်းဆိုတာကတော့အရွယ်စားကြီးမားတဲ့ကုန်ကျန်းတွေကများသောပြပါတွေကိုပဲအသုံးပြုရတယ်ဆိုတော့ပတ္ထုတွေကိုပဲအသုံးပြုတယ်။အရင်ပတ္ထုတွေကိုအသုံးပြုပြီးတော့အရင်ကြီးကုန်စည်တွေပေါ့။ရင်းကြီးကုန်စည်တွေကိုထုတ်လုပ်တဲ့လုပ်ငန်းကိုကျွန်တော်ကအလေးစားစက်မှုလုပ်ငန်းလို့ခေါ်ပါတယ်။ဒါဆိုရင်အလေးစားစက်မှုလုပ်ငန်းဆိုပြီးလေတန်နဲ့တန်နဲ့လုပ်ငန်းတွေကတော့တန်နဲ့တန်ထုတ်လုပ်ရေးလုပ်ငန်းတွေပြီးမော်တော်ကားလုပ်ငန်းတွေတင်မတ်တီဆောင်ရည်လုပ်ငန်းတွေဒါတွေအလေးစားစက်မှုလုပ်ငန်းတွေလို့ခေါ်ပါတယ်။ဒါလေးရဲ့ definition ပါပဲ။နောက်တစ်ခု definition လည်းကြည့်ရအောင်။အပေါ်စားစက်မှုလုပ်ငန်းအပေါ်စားစက်မှုလုပ်ငန်းတွေကများသောအားဖြင့်ရွယ်စားသင်းငယ်နဲ့ဘယ်လိုကုန်စည်တွေပဲထုတ်လာလဲဆိုတော့ဘယ်လိုကုန်စည်မှဆိုရင်တစ်မျိုးပဲရှိတာ။စားသုံးကုန်စည်ရဲ့ unique coffee ကုန်စည်ကိုအပိုင်းတစ်ပိုင်းခွဲခြားမယ်ဆိုရင်စားသုံးကုန်စည်ရဲ့ unique coffee ရဲ့အလေးစားစက်မှုလုပ်ငန်းတွေကထုတ်လုပ်တယ်ထုတ်လုပ်လိုက်ကြပါကုန်စည်တွေက unique coffee ကိုထုတ်လုပ်ပြီးတော့
အပေါ်သားဆုံးမှုလုပ်ငန်းတွေကဘယ်ကော်စီကိုထုတ်လာလဲဆိုတော့စားသုံးကော်စီကိုထုတ်လုပ်တဲ့လုပ်ငန်းတွေဖြစ်ပါတယ်။များသောအားဖြင့်ဒီလိုလုပ်ငန်းတွေရှိရမယ်။အထက်လိုက်လုပ်ငန်းတွေ၊ပုံနှိပ်လုပ်ငန်းတွေ၊စားသုံးလုပ်ငန်းတွေဒီဒါဒီအပေါ်သားဆုံးမှုလုပ်ငန်းတွေဆိုတာကျွန်တော်ပါဝင်မှာဖြစ်တယ်။ဒါဆိုရင်ကျွန်တော်ဒီစီးကိုကျွန်တော်လေ့လာပြီးသွားတဲ့အခါမှာကျွန်တော်ဘာတွေတွေ့လာလဲဆိုတော့အလေးစားဆုံးမှုလုပ်ငန်းတွေ၊အပေါ်သားဆုံးမှုလုပ်ငန်းတွေကျွန်တော်တွေ့ရမယ်။ရှေ့မှာဆိုလို့ရှိရင်အိမ်ရေးဆုံးမှုလုပ်ငန်းတွေ၊ကွန်ထရိုးထုတ်လုပ်ငန်းတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်။အဲ့တော့စင်တက်ပြပြလုပ်ငန်းတွေဆိုလို့စင်တက်ပြပြလုပ်ငန်းတွေနဲ့ကွန်ကြောထုတ်လုပ်ငန်းတွေကိုဖွဲ့ခြားတဲ့အခါမှာတဲ့စင်တက်ပြပြလုပ်ငန်းတွေကွန်ကြောထုတ်လုပ်ငန်းတွေကိုဖွဲ့ခြားတဲ့အခါမှာအသုံးဝင်တာစက်မှုလုပ်ငန်းတွေအဲ့တော့စက်မှုလုပ်ငန်းတွေကထုတ်ကုန်တွေများသောအဖြစ်ထုတ်ကုန်တွေအများစုရှိတာဖြစ်တဲ့အတွက်ကြောင့်လို့စက်မှုလုပ်ငန်းတစ်ခုချင်းစီကိုလေ့လာဖို့တော့မဖြစ်နိုင်ပါဘူးဒါကြောင့်မို့သူ့ကိုသူကစက်မှုလုပ်ငန်းတွေကဘယ်လိုဆိုကျန်တဲ့အုပ်စုတွေဖွဲ့ချပြီးတော့ကျွန်တော်လေ့လာမှာဖြစ်တယ်။ဒါဆိုရင်ဒီဘက်ကိုကြည့်အောင်အစိုးရကဖွဲ့ချပြီးတဲ့အပေါ်ကိုကြည့်အောင်။အစိုးရကထုတ်ပြန်လာတဲ့တရားဝင်စည်းရုံးကြီးတွေကစက်မှုထုတ်ကုန်တွေကလုပ်ငန်းမျိုးစားလိုက်အုပ်စုဖွဲ့ရတာမဟုတ်ပါဘူးတဲ့။လုပ်ငန်းမျိုးစားလိုက်အုပ်စုဖွဲ့ရတာမဟုတ်ပါဘူး။ဘာသာလိုက်အုပ်စုဖွဲ့ရတော့ကုန်စည်အုပ်စုလိုက်အုပ်စုဖွဲ့ထားပါလေ။ကုန်စည်အုပ်စုလိုက်အုပ်စုဖွဲ့ထားမှဆိုရင်စက်သုံးမျိုးရရှိမယ်။ဒါတွေကဘာလဲဆိုတော့နံပါတ်၁စားတောက်ရေးလုပ်ငန်းတွေ၊ဝယ်စင်ရေးလုပ်ငန်းတွေနံပါတ်3ဒီခိုင်ရေးလုပ်ငန်းတွေနံပါတ်2လူသုံးကုန်ပစ္စည်းထုတ်လုပ်တဲ့လုပ်ငန်းတွေနံပါတ်5အိမ်သုံးကုန်ပစ္စည်းထုတ်လုပ်တဲ့လုပ်ငန်းတွေနံပါတ်6ပုံလေးနဲ့စာအုပ်ထုတ်ရေးလုပ်ငန်းတွေနံပါတ်9ကုန်ကျန်းပစ္စည်းထုတ်ရေးလုပ်ငန်းတွေနံပါတ်10တက်ထုတ်နဲ့ရေနံထုတ်ကုန်ပစ္စည်းထုတ်လုပ်လုပ်ငန်းတွေစိုက်ပျိုးရေးကိရိယာတွေစေစနစ်စပစီလုပ်ငန်းတွေတေယုပို့ဆောင်ရေးကိရိယာတွေပြည့်စည်ပစ္စည်းတွေထွေထွေရှုံ့မှုလုပ်ငန်းတွေပေါ့စသဖြင့်ကျွန်တော်ကအဲ့ဒါတွေကိုလုပ်ငန်းမျိုးစားတွေဖွဲ့ချတာမဟုတ်ဘူးဘာလိုက်ဖွဲ့ထားတယ်ကုန်စည်အုပ်စုလိုက်ပဲကျွန်တော်ကဖွဲ့ချတာဖြစ်ပါတယ်ဒါဆိုရင်ကုန်စည်အုပ်စုလိုက်ဖွဲ့ချတဲ့စက်သုံးမျိုးကဒီနေရာလေးကဒါဆိုရင်ကျွန်တော်နံပါတ်၄ပုံဖြစ်တဲ့ဒီစက်မှုလုပ်ငန်းဘိုင်ကိုပြီးပါပြီ